မုံကြီးနယ်အတွင်းကဆက်သုံးစီဆိုင်တွေမှာစီပြက်လက်ပြီးနောက်ဝယ်ယူဖို့အခက်အခဲရှိလာတဲ့အတွက်အသေးစားအလက်စား SME လုပ်ငန်းတွေစတင်ကျန်းသားလာကြတယ်လို့ SME လုပ်ငန်းရှင်တွေကတန်လွင်တိုင်းကိုပြောပါတယ်အသေးစားအလက်စား SME လုပ်ငန်းတွေဟာစက်တက်အာဏာသိမ်းတဲ့တနက်ခွဲကာလအတွင်းလျှက်စင်ပြီးမမှန်တာနဲ့ဆက်သုံးစီဈေးနှုန်းအဆမတန်မြင့်တက်လာပြီးနောက်ဝယ်ယူလို့မရတဲ့အခက်အခဲကြောင့်လုပ်ငန်းတွေချန်နာလာကြတာဖြစ်ပါတယ်။ SME လုပ်ငန်းရှင်တို့ကဆက်သုံးစီလိုသလောက်ဝယ်ယူလို့မရတာအပြင်ဈေးနှုန်းအဆမတန်မြင့်တက်နေတာကြောင့်လုပ်ငန်းတွေယာယီချန်နာလာရတယ်လို့ပြောပါတယ်။ဆက်သုံးစီအခုတော့မှဟိုအိမ်မှာကြတော့ပြည်သားနဲ့မှားလို့မရဘူးဖြစ်။မှားလို့မရဘူးဆိုရင်လည်းဒီလိုပဲဟိုစိုင်းမတန်းစီပြီးတော့ဝင်နေရတာပေါ့ခက်ခဲတော့ကောင်းတဲ့ပတ်သက်ဆိုတာခက်ခဲတော့ခက်ခဲသွားတော့ပေါ့ဈေးရတော့နေသွားတယ်အခုဖာကျင်တဲ့ချိန်တို့လည်းမရနိုင်ဘူးသူတို့မပြေးမနိုင်ဘူးအလုံးယုံမှကြတော့တစ်ဖက်နာထလိုက်တယ်SME လုပ်ငန်းတွေကဆက်သုံးစီကိုလိုသလောက်ဝယ်ယူလို့မရတာအချိန်ကြာမြင့်စွာဆောင်ဆိုင်ဝယ်ယူနေရတာတချို့စီဆိုင်တွေကအကန့်အသတ်နဲ့ရောင်းချပေးနေတဲ့အတွက်လုပ်ငန်းတွေယာယီရန်နာလာရတာဖြစ်ပါတယ် SME လုပ်ငန်းရှင်တူကတော့စစ်တပ်အာဏာသိမ်းတဲ့တနေ့ခွဲကာလအတွင်းလျှက်စင်ပြီးမမှန်တာနဲ့ဆက်သုံးစီဝယ်ယူလို့မရတဲ့အခက်အခဲကြောင့် SME လုပ်ငန်းတွေဆူဆူဝါထိခိုက်မှုတွေဖြစ်ပေါ်နေတယ်လို့ပြောပါတယ်ဒီရောလားစီရမရှိတော့အကုန်လုံးဒါဒုက္ခရောက်ဖုန်းလုံးအဆင်ပြေမီးရမီးရလည်းဒီစမုလောဧရိယာမှာပူဆိုးတော့ပေါ့အမှန်ကတော့ဟိုသစားပေါ်မှာပြည့်နေတော့မှဒီလုပ်ငန်းတကယ်လုပ်တဲ့စမုလောဘက်ဒီတော့မှန်တဲ့နော်ပေါ့နော်မှန်တော့ဒီမှာအကုန်လုံးပြည်သက်ကနှိုးရတယ်နှိုးပြီးတော့လောက်ရဆိုတော့ပုံမှန်ထက်ကိုဒါကုန်တော့စီကလည်းအဲ့ဘယ်လိုလုပ်စင်တော့မရဘူးစက်စီတိုင်းမမရအောင်ဆိုတော့တော်တော်ကြီးကိုစိုးစိုးဝါးဝါးဖြစ်ကုန်ပြီပေါ့နော်လက်ရှိမှာတော့ဆက်သုံးစီအခက်အခဲကြောင့်အသေးစားအလက်စား SME လုပ်ငန်းထုတ်ဝက်နီးပါးလုပ်ငန်းတွေရှော့ချလာရသလိုရေရှည်ကြုံတွေ့လာရပါကလုပ်ငန်းအလုံးနီးပါးရပ်တန့်သွားနိုင်တယ်လို့ SME လုပ်ငန်းရှင်တွေကဆိုကြပါတယ်။မွန်ပြည်နယ်အတွင်းမှာတော့အသေးစားအလက်စား SME လုပ်ငန်းပေါင်း 2,000 ကျော်ရှိနေတာဖြစ်ပြီးအဲ့ဒီလုပ်ငန်းတွေပေါ်မိကိုရပ်တည်နေတဲ့အလုပ်သမားတိုင်းနေချီရှိနေတာဖြစ်ပါတယ်။ဒါပေမဲ့ SME လုပ်ငန်းတွေဟာစက်တက်အာဏာသိမ်းမှုကြောင့်လုပ်ငန်းတွေဆက်လက်ရပ်တည်ဖို့အခက်အခဲမျိုးစုံနဲ့ရင်ဆိုင်နေရတာပါ။